channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပထမအအလုံးပဲမင်္ဂလာပါရှင်ဒီနေ့အတွက်ပြည်ဝင်သတင်းလေးကိုစတင်တင်ဆက်ပေးပါရောင်းမယ်ဒီနေ့တင်ဆက်ပေးခြင်းတဲ့တည်နေတာကတော့ EAD မြို့ရဲ့ညံတမှုကြောင့်မြင်းနေပိုင်းရက်ကွက်အချို့မှာရေဝင်ရမှုဖြစ်ပွားပြီးတော့ဒေသခံအချို့ရွှေ့ပြောင်းနေရတဲ့ဆိုးဝဲတဲ့။တရုတ်နိုင်ငံကမှဝင်ရောက်လာတဲ့နေရပြံပြည်သူ334ဦးကိုလာရှုံမြို့မှာအမန်လေးကိုမြမမြင့်ထားခရီးစဉ်နဲ့ပို့ဆောင်ပေးရတဲ့ဆိုးဝဲတဲ့။အစားရှိတဲ့တည်နေကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ဒီနေ့ပထမဆုံးတင်ဆက်ပေးစင်တဲ့တည်င်္ဂါတော့ EAD မြို့ရဲ့ညံတမှုကြောင့်မြင်းနေပိုင်းရက်ကွက်အချို့မှာရေဝင်ရမှုဖြစ်ပွားပြီးတော့ဒေသခံအချို့ရွှေ့ပြောင်းနေရတဲ့ဆိုးဝဲတဲ့မှာ ကစင်ပြင်းတဲ့မြေကြီးနာမျိုးမှာဇူလိုင်လ12ရက်မော်လေပိုင်းမှာစတင်ကအေယော့တီမြို့ရဲ့မြင့်တက်မှုကြောင့်မြေနေပိုင်းရွက်ွက်အထုမှာမြင့်ရည်ဝင်ရောက်ပြီးတော့ဒေသခံအထုမှာနေဆရာဖျားရှိခိုးချောင်းတီတီကိုပြောင်းရွှေ့နေထိုင်လျက်ရှိရလို့ဒေသခံတွေစီမံတည်ရပါရယ်။ကြီးကနေလယ်ပိုင်းကစာပြီးတော့တဖြည်းဖြည်းနဲ့တက်လာတာတက်လာမယ်လို့တော့မထင်ဘူးလေ။ခုညက်နေရောက်တော့အမြင်တဲ့အတိုင်းပဲနေအထုမှာရေရေဝင်နေပြီ။ မပြောင်းလို့မဖြစ်တော့လို့ဒေသခံအထုတော့အပြောင်းကုန်ပြီကျွန်တော်တို့လည်းအချိန်ကြီးကြီးနေရပါညာရောက်မခြေတအားဝင်လာရင်ပြောင်းရွှေ့ရတာအဆင်မပြေဘူးလေရေဝင်လာရင်တော့အများအချက်တက်တို့ရေတို့မိသက်တို့အခုကြီးဝင်လို့ပေးကြပါရလို့ချက်ပေါင်ချန်ရွက်ွက်နေပြည်သူတို့ကပြော်ပါရတယ်ဒါတလို့အချိန်ကြီးနေရမြစင်းသားမျိုးရဲ့ဆိုရင်ရေမမှာစင်တီမီတာ100ရာဖြစ်ပေမဲ့လေဇူလိုင်လ2ရက်ညာရှိနာကြီးခွဲအချိန်တိုင်းထွားကျဲအရာ AUD မြို့က1013စင်တီမီတာကိုရောက်ရှိနေပြီးတော့24နိုင်ရီအတွင်းစင်တီမီတာ90ထမှန်ဒူလာတိုင်းခြောက်ကချင်းပြည်နယ်မိုးလေဝသနဲ့ဇလားပေရာဦးစည်းဌာနပြည်နယ်ဦးစည်းမူဦးတင်ထိုက်ထန်ကတည်ရပြီးတော့ AUD မြို့ရဲ့ဝန်ရုံကကြက်ဖောင်ချံရပ်ကွက်မှာအိမ်တော်စု42ဆုလူဦးရေ162ဦးမှာဂိုရခာဖျားအောင်းနဲ့လီစုမြှချင်းခရစ်ယာန်ဖျားချိုကြောင်တွေမှာကျန်းရှိနေထိုင်ရရှိရလို့တည်ရပါတယ်ရှင် ဖော်ရပြီးတော့တရုတ်နိုင်ငံမှာဝင်ရောက်လာတဲ့မြရပြန်334ဦးကိုလာရှိုးမြို့မှာမန္တလေးကိုမြမမီရထားခရီးစဉ်နဲ့ပို့ဆောင်ပေးရဆိုတဲ့အတင်းမှာတရုတ်နိုင်ငံကနေဝင်ရောက်လာတဲ့နေပြည်တော်စကိုင်းမကွေးမန္တလေးပဲခူးရန်ကုန်အရာဝတီတိုင်းဒေသကြီးနဲ့ချင်းရခိုင်ကချင်းပြည်နယ်တို့မှမြရပြန်64ဦးမ90ဦးစုစုပေါင်း334ဦးတို့ကိုလာရှိုးမြို့မှာမန္တလေးကိုမြမမီရထားခရီးစဉ်နဲ့ပို့ဆောင်ပေးခဲ့တယ်လို့သိရပါရယ် ပြည်ထောင်နိုင်ငံကပြည်လဲဝင်ရောက်လာတဲ့မြန်မာနိုင်ငံသားနေရဲပြောင်းပြည်သူတွေကိုကိုကန့်ကိုပိုင်အုတ်ထုတ်ခွင့်ရဒေသလောက်ကိုင်းမျိုးနဲ့ချင်းရွှေဟောမျိုးမြန်မာတရုတ်နိုင်ငံအနေနဲ့ဆက်ခေပေါ့မှနေစဉ်ဝင်ရောက်လျက်ရှိရာတဆဆိုင်အားတိုင်းဒေသကြီးပြည်နယ်တွေကိုပြည်လဲရောက်ရှိစေနိုင်ဖို့အတွက်မော်တော်ယာဉ်များစီစဉ်ပေးကလာရှို့မျိုးကိုလွှဲပြောင်းပို့ဆောင်ပေးပြီးတော့လာရှို့ဘူးတာမှအမှန်လေးကိုမြမမြစ်ထားခရီးစဉ်နဲ့တည်ယူပို့ဆောင်ပေးလျက်ရှိရာ ကျွလှမ်းစုံရဲ့မင်းနဲ့၄နိုင်ခွဲစီမှာတရုတ်နိုင်ငံမှဝင်ရောက်လာတဲ့လေပြည်ဝစကိုင်းမကွေးမန္တလေးပဲခူးရန်ကုန်ရယိုတီတိုင်းဒေသကြီးနဲ့ ကျေရခိုင်ကချင်ပြည်နယ်တို့မှနေရပံကြ84ဦးမ90ဦးစုစုပေါင်း134ဦးတို့ကိုလာရှိုးမြို့မှမန္တလေးကိုမြမမြင့်ထားခရီးစဉ်နဲ့ပို့ဆောင်ပေးခဲ့ကြအောင်အလားတူဒူရိုင်လ17ရက်နေ့မနက်4:00ခွဲအချိန်မှတိရိုနိုင်ငံကဝင်ရောက်လာတဲ့သခိုင်မကွေးမန္တလေးပဲခူးရန်ကုန်အရာဝတီတိုင်းဒေသကြီးမုံရခိုင်ကချင်ပြည်နယ်တို့မှနေရပံကြ99ဦးမ65ဦးစုစုပေါင်း144ဦးတို့ကိုလာရှိုးမြို့မှမန္တလေးကိုမြမမြင့်ထားခရီးစဉ်နဲ့ပို့ဆောင် ရခဲ့တယ်လို့တည်ရောက်ပါတယ်ရှင်။နိုင်ငံတော်အခြေခံပညာအထက်တန်းအဆင့်ကိုရန်ခရိတ်တန်နဲ့ဆယ်ရန်ခရိတ်11ကို COVID-19 ကာကွယ်နှီးနှက်လိုက်လာပြီးတော့အကြောင်းအလက္ခဏာတွေစိုးရတဲ့တည်မှာ COVID-19 ကာလအတွင်းအခြေခံပညာဦးစီးဌာနရဲ့ပထမခြေလှမ်းအဖြစ်နိုင်ငံ내တော်ဝန်အခြေခံပညာအထက်တန်းအဆင့်2020-2021ပညာသင်တဲ့အတွက်ကိုရန်ခရိတ်တန်နဲ့ဆယ်ရန်ခရိတ်11အကြောင်းအလက္ခဏာမှုတွေကို စူလိုက်နာ7ပြည့်မနက်ရှင်နာရီမှာစတင်ကတိုင်းပြည်သားကြီးနဲ့ပြည်내အလိုက်အချိန်ပညာအထက်တန်းအဆင့်အောင်နေမှာကိုဗစ် -19 ကပ်ရောဂါတိုးတင့်ကာကွယ်နှီးလန့်နေကိုလိုက်နာပြီးတော့လက်ခံဆောင်ရွက်ပေးနေပြီဖြစ်ပါတယ်ဒီနေ့မှာအောင်လက်ခံတာကတော့နိုင်ငံရဲ့ဒုဝမ်းမှာစတင်လက်ခံပေးရပါဒီလိုပဲကျွန်တော်တို့အောင်ဆန်းသူရီရလာတောင်းကြောင်းပါလေ10 grade 9အောင်ကိုရန် grade 10တက်မဲ့သူနဲ့ကိုရန် grade 10အောင်11 grade 11တက်မဲ့သူတွေကိုအောင်လက်ခံပေးပြီပေါ့ ချားဖို့လာတဲ့ចောင်းသားចောင်းသူတွေနဲ့ចောင်းသားမိဘာတွေကမက်တက်ပြီးတော့ចောင်းဝင်ထိတ်ခဏနေဆောင်ဝင်စီကတအုပ်နဲ့တအုပ်6ပြီအကွာအပူချင်းတိုင်းနဲ့လက်စေးရပြင်း6ပြီအကွာနဲ့တန်းစီပြီးတော့ចောင်းဟာလက်ခံစီပါရယ်ဒါကောလဲចောင်းတောင်းဝင်ခအယားရှိတဲ့ဆရာဆရာမတွေကလူစုလူဝေးမဖြစ်စေဖို့အနီးကတိကျဆောင်ရပေးနေကြပါวะចောင်းသားတွေចောင်းတက်တဲ့အခါမှာလဲရခင်ောင်းသားဥယျာ60တင်ကြားတဲ့အခန့်ကိုတအုပ်နဲ့တအုပ်6ပြီအကွာချားပြီးတော့ចောင်းသားဥယျာ20ရလက်ခံတင်ကြားပေးတော့မှာပါ သာဒီနဲ့ကြောင်းခန့်တွေကလာရောက်တာပေါ့လို့ရေခုံတိုင်းထေသကြီးမင်္ဂလာဆောင်မြွနေအမတ်နှစ်အခြေရဲ့ပညာအထက်တန်းကျောင်းအောင်ဆန်းသူရိယလှတောင်းမှာအထွေရမှုဆရာဦးတိုးကပြောပါတယ်ရေခုံတိုင်းထေသကြီးမင်္ဂလာဆောင်မြွနေအမတ်နှစ်အခြေရဲ့ပညာအထက်တန်းကျောင်းအောင်ဆန်းသူရိယလှတောင်းမှာသူ့နှစ်မနက်ပိုင်း၌ကြောင်းရဲရယောက်ရှိလာတဲ့အကြောင်းသားနဲ့မိဘတွေကိုကြောင်းရဲလက်ခဏယာနေရာမှာဝင်ခွဲပုံစံထူယူစေပါတယ် ပြန်ရင်တအုပ်နဲ့တအုပ်6ပြီກွာနဲ့အကြောင်းအရပုံစံတွေကိုတိကျခံမှားဖြည့်ပြီးရောက်အခန်းလိုက်အခွဲကဆရာဆရာမတွေကအကြောင်းအရလက်ခံဖော်ပြပေးရလို့သိရပါဗျ။ပြီလေစနေကြာ6ပြီကွာနဲ့ခက်ကြဲနေရຢູ່ကပြန်ထွက်စေချောင်းသိရပါဗျ။ထို့ကြောင့်အလက်ခံမူကိုမနက်7:00နာရီမှမိုးလင်းတနားရက်အထိလက်ခံပေးရလို့သိရပါဗျ။ရှင်တွင်ကိုရန်ခရီတန်၏700ခရီ11အကြောင်းအရလက်ခံမူကတချောင်းနဲ့ချောင်း TF ခွဲကလက်ခံဆောင်ရပေးရချက်မတူညီဘူးလို့လည်းသိရပါဗျ။ အခုလိုကိုဝေးဖြစ်နေတဲ့ကာလာမှာចောင်းတယ်ပြန်ပြီးဖွင့်နိုင်ပါမလားလို့အစိုက်ပူနေတာတချို့ចောင်းသားမိဘတွေကြတော့လေကလေးရွယ်ကိုចောင်းတနေ့အောက်လိုက်ပြီးတော့နောက်နေ့မှအဆက်တည့်စီမယ်လို့ပြောတယ်။အမေတို့ကတော့ကလေးပညာရေးနှောင်ເລတော့မှဆိုးတဲ့အတွက်သမီးကိုဒီနေ့ပဲကြောင်းအပ်လိုက်တယ်။ကျောင်းကလည်းကျောင်းစည်းကမ်းချက်တွေအတိုင်းလိုက်နာဆောင်ရွက်တယ်လို့အမေတို့ចောင်းသားမိဘတွေအိမ်ထဲကလည်းចောင်းသားနဲ့မိဘနဲ့ရအောင်စည်းကမ်းချက်တွေအတိုင်းလိုက်နာပြီးတော့ကလေးပညာရေးကိုပြီးဆုံးအောင်လုပ်သွားရမှာပေါ့လို့မိင်္ဂလာတို့ဝါယာလက်မចောင်းသားမိဘတော့ခင်ထွေးကပြောပါရယ်။ သောဝကျောင်းရလက်ခံမှုကပညာရေးဝန်ကြီးဌာနလမ်းညွှန်ချက်၊ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ပေးတဲ့လက်နေရမယ့်အစီအကံတွေအတိုင်းအစီအပညာအထက်တန်းအဆင့်ကိုရမ်ခရိတ်တန်းနဲ့၁၀တန်းခရိတ်အလယ်ဗန်းကျောင်းရလက်ခံမှုတွေကိုဇူလိုင်၇ရက်မှ၁၈ရက်နေ့အထိဆောင်ရွက်ပေးရဖြစ်ပါတယ်။သို့မှတစ်ဆင့်ဇူလိုင်လ၂၂ရက်မှကျောင်း၄စတင်ဖွင့်လှစ်မှာဖြစ်ပါတယ်။ ရှင်တွေအကြောင်းရည်အကြောင်းသားဥည်ရအနေများပေါ်မူတည်ပြီးတော့ရခိုင်စာသင်ခန်းတခါမှာပြャမြ60ဦးတင်ကြရမှာအခုအချိန်မှာចောင်းသား20ဦးသာလက်ခံပြီးတော့၆ပေအကွာနဲ့တင် जा ပြီးမှဖြစ်ပါရယ်စာသင်ချိန်တွေကိုလည်းနာနေပိုင်း9နေနိုင်မှ17နေနိုင်မှုတ်တဲ့17နေနိုင်မှညနေ3နေခွဲအထီးစာသဖြင့်အကြောင်းရည်အကြောင်းသားဥည်ရအနေများပေါ်မူတည်ကစာသင်ချိန်တွေ꽌ပြပါမှဖြစ်ပါရယ် အခုကြောင်းဝတ်လက်ခံတဲ့အခြေခံပညာအလယ်အလတ်အဆင့်ကိုရမ်ဂရိတ်တန်းနဲ့ secondary grade 11ရဲ့အသာသင်ချိန်ရတဲ့ระดับနှစ်ပတ်အကြာမှာအလယ်အလတ်အဆင့်ကိုရတဲ့ระดับနှစ်ပတ်အကြာကြောင်းဝတ်လက်ခံပေးမှာဖြစ်ပါတယ်။ထို့မှရစဉ်ရတဲ့ระดับနှစ်ပတ်အကြာမှာအခြေရဲ့ပညာအလယ်အလတ်အဆင့်အကြောင်းကိုဖွင့်မှာဖြစ်တယ်လို့သိရပါတယ်ရှင်။နောက်ဆုံးသတင်းတပိုကတော့ COVID-19 နဲ့ပတ်သက်ပြီးပြီးသူများလုံးဝမပေါ်စားကြရရင်ကျန်းမာရေးနဲ့အကူအဆောင်ဝန်ကြီးဌာနမှ3ပေးကြညာချက်ဒီနေ့ထပ်မံထုတ်ပြန်တဲ့စိုးရဲသတင်းမှာ coronavirus ရေ e. j j ja. ja w w ာဂါ e covid-19 နဲ့ပတ်သက်၍ပြည်သူတွေအနေနဲ့လိုအပ်မပေါ်ဆောင်ကြရန်ဂျမဟိုင်းရဲ့အကူအဆောင်ဝင်ကြီးထန်နာမတရီပေဂျင်ညာချက်ဇူလိုင်းလား13ရက်နေ့ပိုင်းကထပ်မံထုတ်ပြန်လိုက်ပါရယ်ထိုတရီပေဂျင်ညာချက်တွင်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ဇူလိုင်းလား12ရက်မြန်မာစံတော်ချိန်မွန်းလွဲ2နာရီခွဲမှထုတ်ပြန်တဲ့တည်တင်းအချက်အလက်တွေအရကမ္ဘာတော်လုံးမှာ covid-19 ရောဂါဖြစ်ပွားမှုအခြေအနေမှာစုစုပေါင်းတက်ခွဲအတူပြူနာဥယေသက်တမ်း5သိန်း5265ခုနဲ့ တဲ့ဆုံးသူဦးရည်96168ဦးရှိတဲ့အဒီပြူပေါ်ပြထားရတယ်။ရှင်ကဲတို့ကဘာတဝမ်းမှာကိုဗစ် -19 ကူးစက်ဖြစ်ပွားတဲ့သေဆုံးမှုများဆက်လက်များပြားလျက်ရှိရသောမြန်မာနိုင်ငံမှာပြည်သူတွေအနေနဲ့ပေါ်ဆောင်းမှုလိုအပ်မရှိဘဲကျန်းမာရေးနဲ့အကူအညီဌာနမှလမ်းညွှန်ထားတဲ့စီကံသတ်မှတ်ချက်တွေအတိုင်းဆက်လက်လိုက်နာခြင်းတုံးမှာကမြန်မာနိုင်ငံ၌ကိုဗစ် -19 ကူးစက်ပြောင်းဝမှုဒုတိယလှိုင်းဖြစ်ရန်အလားအလာအလွန်နေပောင်းဖြစ်ကြောင်းကျန်းမာရေးနဲ့အကူအညီဌာနမှကျွမ်းရစတုံးရက်ကအထက်အဆင့်ပြည်ညာလိုက်ပါတယ် အစောပါကျမရေးနေတဲ့အကစားဝန်ကြီးဌာနမှလမ်းညွှန်ချတဲ့အချိန်တမတ်ချက်တွေမှာတိုင်းပြည်များလူစုလူဝေးရှိရာနေရာတွေကိုမလူအပ်ပဲလုံးဝမသွားချရဲဒုထုံးဦးနဲ့တအိုးတိုင်းပြည်များခက်ခေါ်အားဖြင့်ထိုင်ချရဲဖြစ်နိုင်ပါကအနည်းဆုံး6ပေအကွာမှသာနေထိုင်ပိုးဆိုးဆန်ချရဲအပြင်ထွက်တဲ့အခါတိုင်းလူစုလူဝေးရှိတဲ့နေရာတွေကိုသွားတဲ့အခါတိုင်းမှာပတ်တိုင်းနှာခေါင်းစည်း mask ကိုစနစ်တကျမကျမွက်တပ်ဆင်ချရဲ လက်မှာကပ်ပါလာတဲ့ဗိုင်းရပ်စ်ပိုးကိုအသေးကျကျစီစစ်ဖို့အတွက်လက်ကိုဆပ်ပြာနဲ့ရေအတုံးပြွတ်ပြီးအနည်းဆုံးစက္ကန့်20ကြာအောင်ဆေးကြောကြရင်စားရတဲ့အချက်တွေပါဝင်တယ်လို့သိရပါရဲ့ရှင့်။ဟုတ်ကဲ့ပါရှင့်။ဒီနေ့အတွက်ပြည်တွင်းအစီအစဉ်ကိုဒီမှာဝေနာချင်းပါရစေ။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင့်။